ကျွန်တော်တခုပြောဦးမယ်နော်တေချာလေးနားထောင်ခုခေတ်မင်းကလေးတွေတော်တော်များများဒါပေမဲ့မင်းကလေးတိုင်းတော့မဟုတ်ဘူးပေါ့နော်ကျွန်တော်မင်းကလေးတိုင်းကိုတော့မပြောဘူးတချို့တော့မင်းကလေးသူတို့ကလည်းရုပ်ရည်လေးကလည်းနည်းနည်းလေးရှိအဲ့လိုမျိုးရှိတဲ့ခါကျရင်ရီးသားတွေကထဲလဲတွဲနိုင်တယ်ဒီမှာတယောက်ဟိုမှာတယောက်အဲ့လိုမျိုးထဲလဲတွဲနိုင်တဲ့ခါကျသူတို့ကဘဝင်လေဟပ်ပြီးတော့ပေါ့နော်လုံးဝသူကအခြေလွတ်နေတာဘာဖြစ်လို့လဲဆိုတော့ငါမှကောင်းလေးတွေကအများကြီးပဲငါ့ကိုကြိုက်မဲ့သူတွေကအများကြီးပဲဆိုပြီးတော့အိုးတခါတည်းမှန်တက်နေကြတာအဲ့ဒါကလေတီချာလေးအုံနောက်နဲ့စဉ်းစားကြည့်ရင်ဘာမှမှန်တက်စရာအကြောင်းမရှိဘူးဘာမှလည်းဘဝင်မြင့်စရာအကြောင်းမရှိဘူးဘာဖြစ်လို့လဲတန်ဖိုးမရှိတဲ့သူတယောက်ကိုဒီလိုမျိုးတန်ဖိုးမရှိတဲ့သူတွေကဝိုင်းလဲတာဘာမှမဆန်းဘူးရိုင်းပြောရမယ်ဆိုလို့ရှိရင်ဒါကဖြစ်တဲ့စားပဲနော်ယောက်ျားတစ်ခါရှိကနေပြီးတော့ခြူစားနေတာအဲ့လိုမျိုးခြူစားလာလို့ရတယ်ရိုးသွားပြီဆိုလို့ရှိရင်ကန်ထုတ်လိုက်တယ်နော်ဒါကဖာဆန်ဆန်လို့ခေါ်တယ်နော်တကယ်အချစ်စစ်ချစ်မှန်မဟုတ်ဘူးအဲ့ဒါပြည့်တစားအချစ်ဖာဆန်ဆန်ချစ်လို့ပြောလို့ရတယ်ဒီလိုမျိုးမိန်းမတွေကြောင့်တန်ဖိုးရှိတဲ့မိန်းမတွေတိတ်ခါကြတာတန်ဖိုးရှိတဲ့မိန်းမတွေအထင်သေးမြင်သေးခံရတာအဲ့ဒါကြောင့်ဒီလိုမျိုးလုံးရက်တွေကိုမလုံးနဲ့လုံးဝမကောင်းဘူးကြီးစားဆိုရင်တယောက်ထားဒီတယောက်နဲ့ကိုစင်မပြေဘူးလားကိုဘဝအတွက်လက်တွဲလို့မရတော့ဘူးဆိုရင်နောက်တယောက်ထားဒီတယောက်ကိုဖျက်ပလိုက်အဲ့လိုမျိုးထားနော်တယောက်ပြီးတယောက်လိုက်မထားနဲ့အဲ့ဒီကမျက်နှာပွင့်တာလည်းမဟုတ်ဘူးစမ်းပွင့်တာလည်းမဟုတ်ဘူးရုပ်ရည်ကြောင်လည်းမဟုတ်ဘူးလမ်းဘေးကအမှိုက်ဆိုတာဘယ်သူမှတန်ဖိုးမထားဘူးအမှိုက်ကအမှိုက်ပဲနော်ဒါကြောင့်မလို့အမှိုက်ကိုဘယ်သူတွေသိမ်းတာလဲစီပင်တွေသိမ်းတာအဲ့ဒီလိုပဲနော်အဲ့တော့ကိုတန်ဖိုးထားတဲ့မိန်းမဆိုလို့ရှိရင်တော့ဒီလိုမျိုးတွေမလုပ်ဘူးပြီးလို့ရှိရင်တန်ဖိုးရှိတဲ့မိန်းမတွေကိုနည်းနည်းပါးပါးပြန်ပြီးတော့အားနာနော်အဲ့ဒါလေးလာပြောတာကျေးဇူးတင်ပါတယ်ခင်ဗျာ